မွေးနေ့ရောက်ရခံရတယ်မွေးနေ့ရောက် report ကကြားတယ် report ကရတယ်တိလားမွေးနေ့တိုင်းမှာငါအဆင်မပြေခဲ့ဘူးပါတိလားကြီးစားနဲ့လည်းပြတ်ခဲ့ဘူးတယ်ဆိုတော့ငါမွေးနေ့ရောက်မှကြားယူပါတိလားမကြားဒါပေမဲ့မကြားတယ်ငါလက်ခံငါလူဖြစ်နေပြီတဲ့ဟောလက်ခံပါအဲ့တော့ဒါလေးပဲတန်းနေလိုက်တာဒါပေမဲ့ဘယ်လိုဖြစ်လဲမနက်အပဘာတွေဝစ်လို့ကြတော့ကျူးတင်ပါလေပါ냐ပေါ့နော်အဲ့လိုလေးရေးလိုက်တယ်ဒါအမှန်တမ်းပြောရင်သူသူကိုလိုပဲရေးလိုက်တာကိုသိတယ်ဗျာဝါကြီးဘလို့လဲမသိဖြစ်နေတာကမဖြစ်ဘဲနဲ့လည်းဖြစ်နေစိတ်ကမွေးတရငါဘာများကန်ဆိုးမလဲမသိဘူးဆိုရင်အဟာအကြောက်တရားကိုလွှမ်းနေလို့လားမသိမင်္ဂလာပါကြီးဆဲဖုန်းဆက်ပြီးတော့ကိုတဲ့ကိုတလောပရိုက်တက်ပွဲလေးကိုမှတွေ့တော့ဘောရာဖုန်းနံပါတ်ပဲယူသွားပြီးအခုတည်းကျွန်တော်ကော်မရှယ်လေးရိုက်မလို့တဲ့အာကျွန်တော်ဟိုတဲ့တက်ကတ်လောက်ကုညီပေးပါတဲ့အခုပါတယ်ကျွန်တော်ပါဆိုတော့ဘလို့ကတ်ပြောလဲဆိုတော့ဒါရိုက်တာနေကကတ်လို့អော်ပေးရမှာတဲ့ဩយ៉ាយ៉ាလုတ်ပေးမယ်ဆိုလာလုတ်ပေးအမနဲ့တက်လာဆောက်တာခုနမှရိုက်ရသူလဲသူကဆိုမူနဲ့ဆက်ရိုက်နေတော့ဆက်တင်နေရတော့ဆင်တော့ရိုက်ပါသေးလို့မပြောဝဲနေဒါကလုတ်ပေးရမယ်ကွာအခုကလုတ်ပေးရမယ်ဆိုတာသူ့ရဲ့သူ့ကြောင့်မဟုတ်ဘူးဈေးဆိုရဲ့កောင်းကြီးကြောင့်မဟုတ်ဘူးလေတကယ်လို့အခုကွာအခုချိန်နေတခုပါဘူးနေလေခုနမြင်လာပါလားသူတို့မှဒါယူဆင်ရရဲ့ဆက်ပွဲပါနဲ့သူဒီဆင်လာတဲ့တခုကငါရမင်းကငါမင်းလာကူညီတာငါ့ကိုလာရပြီလို့ဖင်ကောင်းကြလို့မရဘူးလေနေသေးလားဒါဟိုပါဘောညင်းချင်းမှုပဲဒါတော့ဒါအခုနားလဲရပဲအခုနားလဲတယ်စောင့်တယ်သူတို့လိုတဲ့ချိန်မှာ OK လုတ်ပေးလိုက်တယ်အခုအခုတို့ဟိုမှာချိန်ကတော့ပို့ရရှိရတယ်ဒါပေမဲ့အခုအနောက်ကြပါပဲဒါပေမဲ့ဒီစီပြတ်သားမရှိနောက်နေပို့တာပေါ့လားဒါပဲဒီဟာဒါလုတ်ပြအောင်အဲ့လိုပဲတကယ်လုံးမယ်ဆိုရဲလူဘယ်သူပဲဖြစ်ပေါ့ဟိုအတိတ်အများကြီးတော့မဟုတ်ဘူးအခုကတက်ကက်ပဲလေတက်ကက်ပဲပေါ့အတိတ်အများကြီးဆိုတော့တမျိုးပေါ့လားဒါဆိုဒါအခုနားလဲတာပဲသူကသူကော်မရှယ်လိုက်တာပဲကော်မရှယ်သူကကော်မရှယ်လိုပဲတွားတင်တာပေါ့ဒါပေမဲ့ဒါကဒီလောကထဲဟိုရောက်နေတဲ့လူနေနေနဲ့ကုညီတင်တယ်လို့ထင်တဲ့အပိုင်းလေးမဟုတ်လို့ပေါ့ကုညီပြရတာပေါ့ကိုလည်းကုညီလို့ရတဲ့ကရက်တာလေးနဲ့ကတ်လေးပေါ့နော်အဲကိုမလို့ချင်တဲ့ဟာဆိုတော့လည်းမလုပ်ဘူးပေါ့ကိုလည်းဩဒီလောက်ကဆိုဒီလောက်ဆိုရင်တော့ငါလက်ခံပေးလို့ရပါတယ်ဆိုပြီးလုပ်လိုက်တယ်တော့နည်းနည်းတော့အံ့ဩရတာပေါ့နော်တခါမှတော့မဖြစ်ဘူးလေအပွင့်လေးပြောရကွာအကူမွေးနေအကူမွေးနေမကြိုက်အဲ့တော့အကူတားရင်းနေတဲ့လူတွေအကူရည်စားတို့အကူအရန်ရင်းတဲ့တငယ်ချင်းတို့ဒီချာဒီကောင်လေးတို့ဆိုရင်တိတယ်ဒီကောင်လေးဆို wish ပါတာလို့မလုပ်ပေါ့နော်ဘာတော့အကူကမကြိုက်ဘူးကွာဘာတော့အကူကစိုက်ကိုရှိတယ်အကူငယ်ငယ်လေးတည်းကမွေးနေရောက်ရင်ကလေးဆိုရကွာအခုရင်းရောက်ခွင်းပို့ထားတာပေါ့တဲ့ဘယ်လိုအကျုံးခံရလဲဗျာရက်ကမွေးနေ့ရောက်ရက်ခံရတယ်မွေးနေ့ရောက် report ကကြားတယ် report ကရတယ်တိလားမွေးနေ့တိုင်းမှာငါအဆင်မပြေခဲ့ဘူးပါတဲ့လားကြီးစားနဲ့လည်းပြတ်ခဲ့ဘူးတယ်ဆိုတော့ငါမွေးနေ့ရောက်မကြိုက်ဘူးပါတဲ့လားမကြိုက်ဒါပေမဲ့မကြိုက်တယ်ငါလက်ခံငါလူဖြစ်နေပြီတဲ့ဟောလက်ခံပါအဲ့တော့ဒါလေးပဲတန်းနေလိုက်တာဒါပေမဲ့ဘယ်လိုဖြစ်လဲမနက်အပဘာတွေဝစ်လို့ကြတော့ကျေးဇူးတင်ပါတယ်ပါ냐ပေါ့နော်အဲ့လိုလေးရေးလိုက်တယ်ဒါအမှန်တမ်းပြောရင်သူသူကိုလိုပဲရေးလိုက်တာညကြောက်ကြည့်တော့တဲ့အနေအများကြီးတော့လန့်တော့လန့်တော့ငါတို့ကကိုတော့စာရေးလိုက်ပါသေးတယ်ငါကျွန်တော်လစ်တော့မလားမသိဘူးတော့ထင်မိတယ်အဲ့တော့ဒူးစမ်းနေတယ်ဆိုတော့တည်ရပါအဲတစ်လဲ ready ဖြစ်အောင်နေပါလေလို့တော့ရေးထားတယ်ဒီလိုပဲအဲ့လိုလေးတော့အခုဒူးစမ်းပါတယ်တကယ်လဲတူးတယောက်ချင်းစီကိုတကယ်ကျေးဇူးတင်ပါတယ်ဘာလို့ဆိုတော့လေအခု smith ကလို့ပဲ wish လို့တကယ်ခင်လို့ပဲ wish လို့ဘာပဲပြောသူတို့အခုအဲ့ဒါလေးအဲ့ wish လို့တော့သူစာရိုက်တဲ့အချိန်လေးတော့ပေးရတယ်ကွာတကယ်တကူတကအချိန်ပေးရအတွက်ကျေးဇူးတင်တယ်အားလုံးဒါပေမဲ့ကြောက်တယ်ပေါ့နော်အဲ့လိုအများကြီးတခါမှမရခဲ့ဘူး wish ပေါ့နော်လိုလေလိုချင်မလိုချင်ခဲ့ဘူးမလိုချင်တော့ကြောက်လို့ပါကိုကအမြဲ unlucky ဖြစ်နေတော့မွေးနေရကိုကကိုတယောက်လေးဖြစ်နေဆိုင်ကိုပြောတာနော်ဟိုငငယ်ငယ်လေးအဲ့လိုဖြစ်တော့ကိုမွေးနေဆိုတိတ်တိတ်လေးနေအမြဲတမ်းပဲအခုသွားမယ်ဒီသွားမယ်ဆိုဟိုအရင်တော့တယောက်ပြီးတော့ယူတာတားခဲ့ဘူးကွာမွေးနေပဲသွားမယ်ဆိုသူတို့စိတ်ကိုအလိုလိုက်ကိုနေလို့မနေရဘူးတလားအဲ့အဲ့ဒါလည်းကိုမပြောခဲ့ဘူးဒီလိုနေခဲ့ဒါပေမဲ့အဲ့ခါကျပုံညစ်လာပါတော့နော်တခါလေးရောက်လဲကိုဖះသွားကျင်တယ်ပေါ့တခါကျမသွားကျင်ဘူးလေဖះဖះတော့မသွားကျင်ဘူးကွာတိလာအညစ်နေရအဲ့လိုတိုင်းနေဟုတ်တယ်ဟိုတက်လုံးမှာတခါပဲအလုပ်တွေရမ်းရှုပ်ပြီးတခါပဲမေ့သွားကြော်သွားမှတတိယပျော်လိုက်တာပြောပြီမေ့သွားဆိုတော့အဲ့လို pressure လည်းရှိတယ်ခက်ခဲလည်းရှိတော့ငွေကြေးခက်ခဲပေါ့ကွာအလုပ်ခက်ခဲပေါ့အများကြီးဖြစ်နေချိန်မှာမေ့သွားလောနဲ့တွန်းလို့ပြောပက်ကရင်မကြည့်ပြဘူးစကားမပြောပြတာလည်းပါဘူးဒိတ်တွေနေ့တွေရက်တွေကြောင့်မပြောပြတာတခါတက်လုံးမှာတခါမေ့ဘူးလေတော့ကြာပေါ့ငါပြောလိုက်တာပြောတာကြော်ဝါတိဆိုဘာလို့ကိုစိတ်တွေမှာဝါကြီးဘလို့လဲမသိဖြစ်နေကွာမဖြစ်ဘဲနဲ့လည်းဖြစ်နေစိတ်ကမွေးတရငါဘာများကန်ဆိုးမလဲမသိဘူးဆိုရင်အဟာအကြောက်တရားကိုလွှမ်းနေလို့လားမသိဆိုးရဲဆိုတာအဲ့ကိုကိုပြောရဲဆိုးရဲဆိုတာ unlucky ကိုပြောတာနော် bad result ကိုပြောတာမဟုတ်ဘူးတိလားကိုကံမကောင်းလို့ခံစားရတဲ့ခံစားချက်ရတယ်လို့ပြောတာပါဟိုသိုးသိုးရွာဆုံးချုံနေတာကြီးပြောတာမဟုတ်ပါ
တန်ကလေးပေါ်တော့သူကအရိုက်ခံရပါငါမွေးနေ့ဆိုကိုကပိုကမြင်းတာကွာပိုရင်းလေးပြောတယ်အချိန်ကြာကြာပိုဆော့ကျင်တယ်ကွာဆော့ကျင်ဟိုကောင်းလေးသားတော့ကျုံးတာဖွားကျုံးတာပဲကျုံးကံငါမွေးနေ့တော့မဆိုပြောစိတ်ကောက်ဆိုးဆိုးတာပေါ့ဒါပေမဲ့ပြန်ပြောလို့မရဘူးလေတဲ့ဟိုကိုကကလေးလေအဲ့ဒါလေတခုတော့ရှိရပါဘောကွာကြာဟိုငငယ်တော့ကလေးဆိုလူကြီးကိုကြောက်ရတယ်အခုကိုကကြီးလာကြလူကြီးတဲ့ကလေးကိုပြန်ပြောတော့လူကြီးရဲ့ကလေးကိုပြန်ပြောဆိုပြန်ကြောက်ရတယ်ဆိုကိုတို့တဲ့အချိန်မရှိဘူးတဲ့အဲ့ဒါလေပါတာပေါ့အများကြီးပေါ့မမကိုကိုမလို့ဖြစ်တာကိုသူမြောက်လို့ပေးတယ်သူမြောက်ကိုကြာရင်ကိုတေချာလို့ပေးတယ်ဝင်းနေဆောင်ပေးတာလဲတေချာလို့ပေးတယ်ဟိုလေတေချာကိုတခါလေးဟမ်းမိတ်လေးကိုတိုင်လို့ပေးတယ်ဘသူ့အဖြစ်ပဲကိုလို့ပေးတယ်ဟိုကိုပတ်တန်းနဲ့တန်းနဲ့နိုင်ဟာလေးလို့ပေးတယ်တကူတကလို့ပေးတယ်အဲသူမြောက်ဝင်းနေကြာရင်ကိုလို့မဖြစ်တဲ့ချင်းပြောသေးချင်တယ်ပေါ့နော်အဲ့လိုအဲ့ဒါတွေကိုအခုလက်တလုံးမှာကိုပတ်ဝန်းကျင်မှာရှိနေတဲ့လူတွေရောတိရစ္ဆာန်လေးတွေရောကိုအကောင်းဆုံးပြောတာသူတို့စီစမ်းဆောင်တာသူတို့အစားပတ်စံမရှိတဲ့ကိုရောက်ရှာကြွေးတယ်ဝယ်ပြီးကြွေးတယ်အခုကိုကြောင်လေးဆိုအခုအိမ်မှာအများကြီးဖြစ်နေနေအခုမနေ့ဆိုရင်ငှက်တွေကျွေးတယ်ကွာငှက်တွေအခုအိမ်တော့အများကြီးပဲအာလာအော်တယ်လာတောင်းတယ်အာကြီးကသူ့ကိုမကျွေးရင်လိုက်ထိုးတယ်ကဲစဉ်းစားကြည့်အဲ့လိုရှိရဲကြောင်လေးဆိုသူများရကြောင်လေးကြီးပဲကိုယ့်အိမ်မှာကြောင်မရှိဘူးကိုညီမလေးကကြောင်ချစ်တတ်တော့ကြောင်လေးတွေပါရဲကသူတော်ဟတ်ထိရတယ်ကိုကမလုပ်တော့မမွေးတော့မဝင်းခိုင်းတော့ဒါပေမဲ့သူများကြောင်လေးအများကြီးရောက်နေရောက်နေတော့လာတောင်းတာပြင်ပြောင်းသွားကြတယ်အဲ့လိုရှိရဲ